အားလုံးပဲမင်္ဂလာပါ No Green Night ကို project group မှာကြိုဆိုပါနဲ့နောက်တစ်ခုတက်တာပြင် project လေးကတော့ Tommy ဆိုတဲ့ project လေးပဲဖြစ်ပါတယ် Tommy ဆိုတာကဘာလဲ Tommy ဆိုတာတဘာဝအကြောင်းရင်းသို့မဟုတ်လူလူလုံးဆောင်ချက်များအကြောင်းဖြစ်ပါတယ် Tommy ရဲ့60ရာခိုင်နှုန်းကျော်ခန့်ဟာမတော်တဆဖြစ်စေပေါ်ပေါ်ဆဆဖြစ်စေသို့မဟုတ်ရွယ်ချက်ရှိရှိဖြစ်စေလူအများရဲ့လှုပ်ဆောင်ချက်များအကြောင်းဖြစ်ပေါ်လာခြင်းဖြစ်ပါတယ်။တော်မီလောင်ခြင်းမှာလိုအပ်သောအပူချိန်100ဒီဂရီစင်တီဂရိတ်ထကျော်လွန်နေသောကြောင့်ဖြစ်နိုင်ပါတယ်။တော်မီလောင်ကျွမ်းပုံတော်မီသည်60သောဒေတာသို့မဟုတ်ကြေးလက်ဒေတာပိုင်းတွင်လောင်ကျွမ်းသည့်မိဖြစ်သည်။အခြားမိပင်နှင့်ကွဲပြားချက်များမှာတော်မီသည်အတိုင်းတာကြီးမှပြီးအနီးပတ်ဝန်းကျင်ကိုအနှင်းမြန်ကူးဆွဲလောင်ကျွမ်းတည်နိုင်ပြီးဥတီယာရက်ကိုခံမရခဲ့သလိုလမ်းများမိချောင်းများကိုလည်းခုံကျော်ကလောင်ကျွမ်းလေးရှိသည်တော်မီလောင်အခြင်းမှာတစ်တော်သူမဟုတ်အခြားသောအသီးအရွက်များပြားကိုလောင်ကျွမ်းစီပြီးထိမနိုင်သိမရမိကိုယ်တွေထုတ်လွှင့်မှုများဖြစ်သည်၎င်းတို့၏လောင်စာပစ္စည်းမှာတစ်တာနှင့်အပင်တ िश ူများဖြစ်သည်ဤလောင်ကျွမ်းမှုမှာသဘာဝအကြောင်းတရားများနှင့်လူတို့၏လုပ်ရည်များကြောင့်ပင်ဖြစ်သည်မိသားမျက်နှာပြင်နှင့်လေတိုင်းတော့တော်မီလောင်ကျွမ်းသည့်နေရာရှိမိမျက်နှာပြင်နှင့်လေတိုင်းတော့အချို့သည်ဥပမာတောင်ကုန်းပေါ်ရှိမိသည့်လေဝင်လက်ထက်အချိန်ပြင်းပြင်းနှင့်မိတောင်များအချိန်ပြင်းပြင်းပြင်းပြန့်နှံ့ကူးဆက်သွား၏ထို့နောက်မတ်စောက်သောတောင်ဆောင်များတွင်မိများတောက်လာ၍လောင်စာစီအပိုင်းအဆိုင်သို့မဟုတ်ပြန်များကုန်းပေါ်သို့အလက်တကူပြေးချနိုင်ပါသည်တော်မီသည်တဘာဝကပင်လောင်ကျွမ်းစေသောဂုဏ်တတိရှိပြီးလောင်ကျွမ်းနိုင်သည့်အရာဝတ္ထုရှိပါကလောင်ကျွမ်းသည့်အပြင်တော်မီသည်လူအသက်နှင့်ပစ္စည်းဥစ္စာများကိုဆုံးကျုံးစေနိုင်သောလည်းမိတွင်ပါဝင်သောသီးပင်စားပင်တရဝနှင့်ဇီဝစနစ်အပေါ်ကောင်းကျိုးများစွာရှိသည်။သို့သောတော်မီလောင်လေးမရှိသောနေရာတွင်လောင်ပါကဇီဝသက်ရောက်မှုကိုမခံစားရပြီးတော်မီကိုတားဆီးခြင်းထောက်လှမ်းခြင်းနှင့်နှိပ်ကွပ်ခြင်းနှီးပြီးပါလို့သည်နှစ်ပေါင်းများစွာအတင်ပြောင်းလဲခဲ့သော်လည်းမဆုံးနိုင်သောစံမျှော်ကြီးဖြစ်လျက်ရှိသည်။ဇီဝမျိုးကွဲနှင့်ပတ်သက်၍လေ့လာပြီးမိမိကိုယ်တိုင်ကမိမိကဘာလှပဖို့အတွက်လှုပ်ဆောင်ကြိုးပမ်းသင့်သည်တော်မီလောင်ခြင်းတက်တော်ပြုတ်တီးခြင်းငါးလုံးကြိုဖန်းစီခြင်းကြောင့်ငါးများမျိုးတုံးခြင်းသည်လည်းရာသီဥရုဖောက်ပြန်ခြင်းထက်လူသားတို့၏စည်းကမ်းမရှိခြင်းပေါ်ဆာခြင်းကြောင့်ဖြစ်သည်ထို့ဖြစ်ရများကိုကာကွယ်ရန်သိပ္ပံပညာရှင်များနှင့်တကွပညာရှင်အသီးသီးကကျယ်ပြန့်စွာမျှဝေပေးထားသည်ဖြစ်၍လေ့လာကဇီဝရုပ်မျိုးကွဲပြားမှုများကိုပရအောင်ကြိုးပမ်းသင့်ပေသည်ကြည့်ရှုနာစံပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။